Hello, alam yang laba, Myanmar Bible Study kan ini, pelbagai macam susun di bare. Jadi di ni time hakaroh balas solution, jansa, awara lu jadi piomana, jansa ye awara bano, Bible doctrine suraka balas solution. Jadi atinno ni leh masaimbu, belau be jadi kang insan bese, belau be jadi lekhan ni le makhan be ni bese. Jangan saya awara suraka nagu adai, kau kini mici mati dole, naska di delay me sura pungsane, di jangan saya awara ha, jero lekhan di pisi, lemakhan di pisi, nagu adai manisebe, lemakhan lebe, no datang dini jero time ya ka, jangan saya awara, no Bible doctrine, taku jero dini bermalu jero adan nasom. Simpan tuan mampir barai, jono jangan sama Bible doctrine suram nyai sihre, jono cing lunero, jono nyai tingkai bibi, no video find tiada jol, Bible doctrine ne signe, Bible doctrine ne signe hago jono tim bibi, video ne apa no tiada jol tim bibi, jono tan nensong bama ne lebe timbu seite maro sinzatare, tan nensong jono lebe bama lu. สิ่งท่าเดียวสิเดนับพยานที่เห็นเนาะคุณเปิดเช่นเช่นจำนวนประมาณนู่นเนี่ย Bible doctrine จำนวนลบบุสิ่งที่สิบาร์เองเกิดที่นี่จะรู้ที่แม่ยากาบาลี solution Bible doctrine เต็มมาจะรู้ยิสูเยจังยิสูฮะ prophet เลพิดเนาะพิโลชิมยิโปรเฮเลพิดเดจาริตามากา Simbain leh pide. Dato isu ye, tni api ya tulu kau mabono. Tu ye nama ha, tungku ne jang sate macro tu yare. Pertama ka ba ane ne macro tu yare dale solution. Isu ha, prophet ane ne macro tu yare. Yi prohe ane ne le macro tabi mac tu yare. Simbain ane ne le macro kat tu yare. Eri nama tungku ku takhare ne isu ka tuai bi mac yaku. No, pensain nama bu no, tu ye achei ne angi, tu ye ya tu nama riha, amuri ha, jangan sate ma, no, pensiabi ma, Yesu ye ya tu, Yesu ye nama, Yesu ye amuri ha, ati ti pensiathar esuraka, dini raka, jangan saye awara be, taku jenoka, beluma ngin lule maya, ngin lebe aculung amshire ayapide tujau. Tamatia ku mangkan swa pencah bima, jero nale matali, jero kagana na jansa ku nale me, jero ye bawa teta, thaura nesesai ne iari kupa, jero pencah dacin api, jero nale tua ma pibare, dato, dini jero di tim matingke, daka jansa ye timeline lu korre, jansa ye di asaga ni asongti kebawa ujangga ni, biare ti jansa ye timeline, no change iari ku jero Ayn sabi macam yang, nah jadi di daga kebab aku bano, nah pansin chain, dah piaga sabi macam piaga kebab macam itu pansin thare, jadi dah dia Yesu loga ma labi ma ati khanek chain, dah Yesu simpan tamyo bima apa kute dek chain, dah jadi jangan jadi cisang chain lalai me, cisang chain pilusin second coming sura, dudia chain cuala me. Dulu ya cincu ala bilu sendan di pound tangsu sanchin suraga millennium kingdom sura di masire. Tapi lu sih, dah balai solution. Ni pound tangsu sana no. Tapi lu sih balai solution. Kau kinte biji te Jerusalem mute sura. Daka jangan saya timeline pide. Suro, daku jeruka. Seitema mata yene Jerusalem bima dijaya ang. Okay, Yesu jenu kau sih ka Yesu di Prophet pide, ye prohel pide, simbain le pide. Eri tong nama, eri tong ya tu tong kuku, takare ne aku pensain nama bu. Dah ceno tapi ma piore, dah ceno time. Dini penti ceno time pide, penti jaro ceno mana pialo ne mula, no tepalo ne mula. Dah, dono, guys, raku ceno jangan sana simbima ciaong, duduk wali la ciaong. Biar ikan citi angesi, biar ikan citi angesi. Ngadi alpha, no, dah Greek ekhaya pide. Ngadi alpha pi
Omegale Pi, who Anana the Gune, Pisun Domuy, Pisupan, a date Anaga Gala Asin Shiro Muda Taura Asin, Payat the King, May Domui Isagaga, Ijan Saga, Yishu Pure Sagapide, Yishuka Babule, Nadi Alphane Omega, da Alphane Omega Suraga. Greek ekhya phi de da alpha suraga jaru english ekhya a lu ba be greek ba ta ma le da alpha bilushin omega suraga dima da greek ba ta ye omega be dima jano so bi bi no da ka ari be di yishu ka nga di asa phi de asong le phi de thawra yishu ka asong ma si asa ma si phya phi de da ri ta ma ka tu ba pyo le pisupan eh Tua babiyo le pisupan. Eri matain khen charu di ma. Nagu oti damahau subi ma tamhayao no. Oti suraka isu apo matende acheng kani. Di no song ku oti lo jiru khore. Isu apo tepi ma no. Apo ku chua pire no pain kani sabi ma. Di dudi acheng chua lare acheng ti ku. Damate lo jiru khore. Damate no da enti lo khore. Yishu do di achain chua la bi ma no song do ayari ku ba lu khole solution kingdom lu khore hobi no Okay, OT Sure Kajaro Aku Biare Kanchiti Ange Shika Babule Yishuka Nadi Pisupan Pisupan Suraga Benia Mashimle Pisupan Suraga Dinia Mashida Dinia Pisupan Yishuka Aku Nga Pisupan Pide Atei gile pide atei suraka memale dima atei pisupan ne pide aku no pisupan atei anaga anaga memale dima anaga anaga kala no naga Obi Sure Kacharo, Yisuya Saka Api, Biare Kanchiti and Yashima. To the Asa Alpha Pide, Omega Pide, Asagani Aso. Eri Asagani Asoma, Yishuka, two ye Api Apeko, Tom a chain api, Tom chain at Benchataro Kuduare, Patama, a te jaro, Yishuk Tipima, Apokutete, a chain, a tea. Kaba Ucha Pansi Chingani Sabima Nagu Atelo Kore Pisupan Suraka Isu Apoku Techua Pire Chingani Sabima Dudi Achein Pianchua Lame Achein Ati Dija Kalaku Yaku Pisupan Lo Kore Isu Ye Piloshin Now Do Dudi Achein Chua Labima Taura Taura the Telon Pia Meyaku Anaga Lo Kore Suro Isu Ye P ya di ku jero D ya A P no tumpain pancara ku jero ka tuyare. Hibe akanchi. Hibe akanchi ku ange nesali ka ni jero pame. Hibe akanchi ku ange nesali. Tuto ni angi mando tan yi tana do I pong pi do luru pi lo Ludo, lepilo do, tansinya tana, teto, crido di, mowembe. Naru atu chow, yaku. Naru atu chow, yaku. Yaku soraka pisupa, no, yaku. Payataki ishido night. Go, go, pia chinga, gong king. Go, teto, window mu e. Aku ishudi, ateku, tibima, simpian tamio bima, ateku, chuatuare, achema. Aku mo si ti sau thare mo si piru thare
Tero Mujindi Tatia Kauke Nengama Shire Eremaka Take Mujin No Bema No Shire Eremaka Yaku Yishudi Yiprohe Chiniyama Yetibima Yaku Pisupama Yishuka Yetinire Yaku No Lazo Dichan Samatru Batu Yadale Yaku Yaku Yakuma Yeshudi Tatia Nenga Tatia Kaunkin No Tatia Nengamu No Tatia Kaunkin Mani Bima Ye Pro He Niyamani Bima Dini Yongchi Tumia Atwe Ketin Chinya Do Tumia Atwe Piyad Kinshima Jawan Sutong Pinire Ye Pro He Anine Tuha Ku Let's see Duri Achain Juala Machua Mala Machin Di yatu di nama ku di amu ku tu piu tua ma pide obi sebima panya au angen sangama hibe kan ciku angen sanga to dole yip pro hei mindi tan sin ya tana te to tu daba atuine ni dai asin wen ya ta ke to kudo di apamia sua kuku ku puzo ya di mohore yishu di aku yip pro hei niya niya anine yip pro hei anine tu di tatia Kaungkin, nengama, no, jero, tanshin tumia adwe, yungchi tumia adwe, jawen, sudang, bini, deye suraka, jero, yaku ye, tu ye, amu ku, jero ka, pertama tu bibi, angin hasil caw, ibe kanji ku, tutup buzo ya di mali, kaba umma sayue, apamya so ati kando mu ya yi, yaku muka, ika kala asung nai, Dekhari Kukuku Puzo Do Api Api Miyaku Tuk Tim Pesya Chinga Potwin Do Mui Ini yang baru ya tadi Potwin Do Mui Tani Api Bama Ne Chima Dekhari Grama Ma Nene Mate Kwe Yare Achain Liri Shiri Inglis Yang Sama Solusim He had appeared. He has appeared to potun PB. Repedi attai pinire. Yaku tu di ye proheni ma tu nire. Attai ma tani api tu di potun ke PB. Nazau di ma potun ke PB. Potun P subi ma chono yime no. English jan sama di ma tu yin. Potun. Potun B. Potun B. No. Na past ten. Attai. Pini re, English jangan sama tuan cina, working jangan sistem mah. Isu di, aku he appears before God as a priest. Ye prohei ane ne, aku potun ni re, yaku potun ni raga. Ye prohei ane ne, he has appeared to potun ke bibi atai dong mah. Ah, eraku aku naga jangan saka piora ya no. Hibe akan ciku ane nasi caw mah. Nasi si ku jero pian pam me. Ibe akan cikgu nasihat. Tuni tu kredodi lumia api doku lumia api doku kancinga takari kuku kuku puzo bima nau tapan tu takengku mulyin le nido turuku ketinci alunga api ne masaimbe po tuin do mulatan po tuin do mulatan ada pedi pian le bima pian cualame. Pian bima potun lame. Potun. Potun do mu mi. Do mu leik me. Leik me surok. Baru leh. Dah. Anda agak ku piora. Dah. Cian saka piora ha ku cunuh. Leik bima. Ni aliri cabira no. Cunuh piora mu gu. Dah cok. Yishu di. Alpha pide, omega le pide. Adik pide, Greek elk di ekhya. Asaga ni asum pide cangku. Tu kurengka piore, tu kurengka belebe, tu kurengka be. Asaga ni asum cama, acheng api tumpain tumpain chatare. Atte, pisupa anaga. Daku, cang saga hibe kanciku dasarima. Tu yaku pisupa ma, ye prohe anine. Kau dati ya kau kini ngama, ye tinere, atte idong ma tu potun bibi. Now
tudi pian tun no po tun do mule me pian la be ma po tun la u me anagan ma sure kha ja ro yishu ye nama bo no tong myu ku takha re ne akon lung ku pain sain takha re akhu lo lo se akhu ma aei nama tong myu ku tu kain na mo bu pain na mo bu tu po tun khe bi bi yakhu tu po tun ni de now po tun ya au me da ku chu lo ka ta khu chin si chu lo le la ma phit de tu be ro nga po tun bi bi le oh no po tun de po tun bi bi le ke simate khan chin ni ange sati simate khan chi ni ange sati yishu moi phwa de kha ma kali li a ni ne tu moi phwa ra no ain to win le do pinya shi magu pinya shi suraga e myama bata pyan ne sia ji ga ayan to de magu suraga ba le su lo shin no magu suraga magoi lu myo ri magoi lu myo ri suraga babylon no di babylon di myo sin saw de a the ma magoi lu myo ri ga ta ke pinya shi ri ne khat ta ya ro ba ro ma e ma dan ma jwan ne tu ro ga ba le su lo shin king maker phin ne de king maker duro a phit ta lin shin bayin lo lo ya de shin bayin phit nai de duro ye ati mat ma pa ba ne bdu ma shin bayin ma phit nai bu da dam haw ma da khu duro ga ma goi lu myo shit duro ko kwe ni de phaya ka nim mi ji ko duro ko kwe ra da ga ba le so lo shin nim rop ye ta bo no de talmud area ga ni sin tel la de di ayu wa ra talmud ga ni phaya nimrut ka la phaya turu aya athin ji lo lo turu ari nimin ji ro la min ji ro ko ho yin nong ka turu ka phaya ke to turu ka yu thin be ma ko kwe kha ra ari ko kwe le the ma aku magoi lu myo de le par ari magoi lu myo ri ka babylon no babylon myo sin ji saw de niya ka ni turu ka amyo myo chaung turu hnin thau chin khan de ari ya ma Babylon nenga ma nironga Babylon nama nironga tachu ma le solution Daniela bele be chumbowa no chumbowa ma tu ni khe de bedure ne atutu ni khe le eri magoi lu myo re ne atutu ni khe ra magoi ri ga pinya si ri king maker re phi ni re da me shin bei min ji ga turu ne atutu ni khai ne kha ma David mo daniela di phaya ka imata ma thu thun ne ngyan pinya pe khe lo ai ma go lu myu the no asa sa ne turu ka sain sin ne daniela di turu the ta bi ma thu chu ne thu thun chin ati ngyan ko phaya pe lai de twa chaung shin bei min ji ga turu ma go lu a long the daniela ko a the ma tu tha ra ai che ma daniela ga tu ye a khwin ye ko yu bi ma Jerusalem ka ni tu chun phibu Babylon ko la re chein ma damahong le ko tu yu la be ma ere ma goi lu myu ni min ji ko ko kwe re lu ri ko au so la re kha ma phaya pe re thu thun de ati nyan a phe phaya a chang de ko chan san a phe ga ga na na tun tin be ma po cha khe da chao ere ma goi lu myu re ka ni ko ko kwe re yong chi mu ka ni atte sin ne phaya ko ko kwe re yong chi mhu ko turu ka akong lung pyaung khe re daniela khe rung ga da me daniela song twa re chein ma tachu to tu ri ka turu ayin ko kwe re ni min chi ko tachu to to mya mya pyan ko kwe re lu re le shi ba re da me ai the ma phaya ko yong chi bi ma ko kwe khe re daniela ka chu bi ma yishu mwe khwa la me su bi ma turu ko the mahong ye prophet pyu chet de ko tun tin chin a phi yong chi re lu ri ga yesu mwe phwa la de kha ma ho nga ro sia ji daniela pyo khe re a ya ka akong the phaw bi la ke twa bi ma tu ko ko kwe cha ya aung su bi ma ri ma gu pinya sin de ka yesu si ma la ra a cha ma gu pinya sin de ka ba le king maker tu ro ye ati ma ma pyu be bdu ma sin bin phit lo ma ya aung na cha turu kali ko twa bi ma share kha ma no di shin bayin ji aim ma ayin tu yauk de turu yauk de shin bayin ji ka turu ko twit twit chin di lu ri ha nga ku taw ma shin bayin lou aw
simbayin pi ang long ni de lumiu ribe. Yu yu luri mogu taman luri mogu di luriya turu cai de luku simbayin pilu yare suraka simbayin miji ga tu tire. Dajang tu ayang soye na. No cang tama la bima no di la la ra mogu. Tu cang tama la ra mogu turu ka king me kari pinira. King me ka pinilo turu kwan ire kale kula siare kama. Simbayin anine soyin zia pilare. Bajang le turu cai de luku simbayin ang lulu yare. Ke re pedi eri magu pinya sindika. Yesu simalare kama tong u na u ta u ati acia lu u yi ma popia tabu jan saga. Rame turu pire le saunja ro tong miu suraga jan saga popia tare. Ke turu pire di haku ciang. Tuto ento wenle do mero marin he takua. Tengeroku, pemilin, piawe kuku ye, eri piawe kuku ye, sura sekalungka, Greek batama solution, ematama line de batas sekapi de, jaha atas sine bayemba, sura ati ama piu bima kuku ini re sekalung pinire, kuku ini re lo piu ini re sekalung pinire, nazar eri magu pinya sindika, Yesu ku, teke atas sine paya. Atasine simbayin suraga turu ati amma piulu turu kukuera tamang kukuera sura sekalung mabu eri no mimi do banda o saru ku pembilin loban no turu barele turu lesang yunaraga bamalu loban no loban loban dudiaka bale solution Murin, muran, mana muran lah, murin lah. English jero mur lokor eh. Kita tiada balas solution. Sui, turu you sound lare banda osa. Let sound ka Yesu ha bedule. Eri king maker mago pinya sinu jero pionir luri ka. Yesu ku turu belu ati amma piu dale suraka turu yu saung lare le saung api piu yare. Loban suraka bale solution di Frankinson lo kore. Frankinson ka bale solution da ga da yiprohe bono yiprohe priest. Murin di naga balai solution prophet turu ke dong a sui ku le sang pe yin shin pe yin king na chao turu yu sang la re le sang lo ban ka yishu di yi pro he priest high priest spirit chang ku te ti chu re Murin turuk Yusuf lara Murin ka Yesu di prophet prophet di ketinci aluku tu lude ati kahne tu mian ketinci nyabu adue. Nazar Murin di prophet ku pungsaunde, Sui di simbing ku pungsaunde. Nazar malu Yesu di tu ye tamai loka malare ha tu ye tamai ka Murin ne sare, tu ye tamai asom malabe murin ne songde. Bacaun le prophet pelu, prophet di ketinchin tu ye luri atau ketinchin amu kulo de, pik ati kambi ma tu mia ketinchin ya bu atau doka sinye kancing ku murin ka pung songde. Suffering, no doka sinye chin suffering, murin ka bagu pung songde suffering doka sinye kana. Na prophet ye tawen tu ye lumiu di ketin chin ya bu ya tu doka sin ye khane da ka murin ku murin ka pong saung de suro yohan akan chi seku ange tong seku ma yohan akan chi seku ange tong seku ma athe ka nya akha yishu than tou la do nikodin di le yishu te de tu ye alang ku tu ta ren ka ni cha de kha ma nikodin no de tu si ma la de Aku tong zemnya lau achen shi do muren ne muren pare.
အကျော်တို့ကိုယောနောသောနန့်တာပြောင်းကိုဆောင်လက်လာ၏ယေရှုရဲ့အလောင်းကိုသူတို့ကပြုစုတဲ့အခါမှာမူရန်အကြောင်းယေရှုရဲ့တမိုင်းကဘာမာလာတို့ကလောကမာလာတို့ကအစမှာမူရန်တွေ့တယ်အဆုံးမှာလည်းပဲမူရန်ကိုတွေ့တယ်မူရန်ဒီ suffering ဒုက္ခဆင်းရဲကိုပြတယ် prophet ဒီသူ့ရဲ့လူမျိုးအတွေ့ဒုက္ခဆင်းရဲခံတယ်ဆိုတဲ့အရာကိုပြတဲ့အနေနဲ့မူရန်ကိုတုံးလို့ရှိတယ်ကဲဆိုတဲ့ခါကျတော့ယေရှုဟာရှင်ဘုရင်ဖြစ်တယ် prophet လည်းဖြစ်တယ်ယေပရောဟိတ်လည်းဖြစ်တယ်ဒါကိုကျွန်တော်ဘယ်နေရာဒီမှာယေပရောဟိတ်ဖြစ်လဲဘယ်နေရာမှာရှင်ဘုရင်ဖြစ်လဲအခုယေရှုဒီတတိယနိုင်ငံမှာနေပြီးမှရှင်ဘုရင်နေရာကနေအုပ်ဆိုးတယ်ဆိုတာလုံးဝမှားယွင်းတဲ့ခံယူချက်ဖြစ်တယ်အခုလောလောဆယ်ပိစုပံမှာယေရှုဒီယေပရောဟိတ်လောဘန်ပုံဆောင်တဲ့ယေပရောဟိတ်အနေနဲ့တန်ရှင်းသူခရိယံများအတွေ့ယုံကြည်သူများအတွေ့အခုကြားခံဆူတောင်းအတနာခံတော့ယေပရောဟိတ်အနေနဲ့ယက်တည်နေတယ်ဟုတ်ပြီဒါဆိုတော့ကဲကျွန်တော်ဆက်သွားလို့ရပြီတူတူခန်းချင်းနှစ်ကောင်းတယ်เนาะကျန်းစာကဒါတော့ကျွန်တော်ကျန်းစာကိုကျန်းစာလိလချင်းဆိုတော့ကျန်းစာလိလချင်းပဲတရားဟောတာလည်းမတူဘူးတရားဟောတာကဟောမှာကျန်းစာကပြောတဲ့အတွက်ကြောင့်ဟောရမယ်အဲမဲ့ကျန်းစာဟောယုံနဲ့ကျွန်တော်ကျန်းစာကကာကနာနာမတည်နိုင်ဘူးဒါကြောင့်Bible study ဆိုတော့အရင်ရခြေတယ် Bible study ဒီဒီကျမ်းစာကိုလေးလေးနဲ့နဲ့နားလည်စေတယ်ကျမ်းစာမှာမရှိလဲဆိုလို့ရှင်ကျမ်းစာမှာနော်အဓိကအဖြစ်၄မျိုးနဲ့ကျွန်တော်ပိုင်းခြားထားတယ်ကျမ်းစာကိုလေးလာနီးနော်ပထမကဘာလဲဆိုလို့ရှင်မော်လီမို့မဟုတ်ဘူးနာမည်ကိုပြောတာနော်ကျမ်းစာကဘာလဲဆိုလို့ရှင်ဒီ노이လို့ခေါ်တယ်ကလေးတွေကဝိငင်ပိုင်းမှာနုနေတဲ့လူတွေကနုရေပဲသူတို့ကစားတယ်။နုရေဆိုတာကဒီနေ့ကျတို့တော်တော်များများဟောနေတဲ့အရာကိုနုရေလို့ခေါ်တယ်။နုရေနော် devotion လို့လည်းခေါ်တယ်။ဘာမဆိုဝိငင်ပိုင်းရာနဲ့ပဲသူတို့ကျတို့ကယူတတ်တယ်။ဒါကနုရေလို့ခေါ်တယ်ကျန်းစာက။အဲ့ဒီနုရေအဖြစ်ဘယ်သူမှမကြည့်ထွားဘူးနော်။နုရေကကလေးလေးပဲနုရေတောက်တာ။အခုလူကြီးတွေကျွန်တော်နှုတ်ရည်မတော့တော့ဘူးဘာကြောင့်လဲလူကြီးဖြစ်လို့ကလေးလေးတွေကျတော့နှုတ်ရည်တောက်တယ်ထိုနည်း၎င်းပဲဝိငင်ပိုင်းဆိုင်ရာမှာလည်းပဲနှုတ်ရည်ဆိုတာက devotion ကိုပြောတာ devotion ဆိုတာကဘယ်အရာမှဆိုဝိငင်ပိုင်းဆိုင်ရာနဲ့ပဲသူတို့ကယူတယ်ယုံကြည်မှုကိုအားကြီးစေတယ်ဒါပေမဲ့ယုံကြည်မှုမှာမကြည်ထွားဘူးနော် sorry မယဉ်ကျက်စေဘူးကဲယဉ်ကျက်ခြင်းဆိုတာကကျွန်တော်နားလည်တဲ့ပုံစံကခရိယန်တယောက်ရဲ့ယဉ်ကျက်ခြင်းကိုကျွန်တော်ဘယ်လိုတိုင်မလဲတော်တော်များများကခရိယန်တယောက်ရဲ့ယဉ်ကျက်ခြင်းကိုနမိတ်လက္ခဏာပြုခြင်းအဖြစ်ကောင်းစားခြင်းအဖြစ်ကျွန်တော်ကတိမ့်လိုက်ရှင်းမယ်ဒါပေမဲ့ကျမ်းစာနဲ့လုံးဝလွဲတယ်နမိတ်လက္ခဏာကောင်းစားခြင်းဆိုတော့ကယုံကြည်မှုပေါ်မှာမူတည်တာကိုလိုက်ဆောက်တာကိုယုံကြည်တာမှန်ကန်မမှန်ကန်တာနဲ့လည်းမဆိုင်ဘူးလူတယောက်ဟာယုံကြည်မှုအားကြီးရင်ဒီနေရာမှာတော့ကောင်းချီးခံစားနိုင်တယ်ဒါပေမဲ့ဝိငင်ပိုင်းမှာယဉ်ကျက်တယ်ဆိုတဲ့သဘောမဟုတ်ဘူးမနစ်ကပြောင်းတယ်ပြောင်းလဲခါဆက်လူတယောက်ဟာအင်မတန်မှယုံကြည်ခြင်းမှာအချင်းရင်နမိတ်လက္ခဏာသူ့လို့လို့ရတယ်ဒါပေမဲ့ဝိငင်ပိုင်းမှာယဉ်ကျက်ခြင်းဆိုတာကသူ့ရဲ့နှုတ်ဆရာပါဇက်ကနေဆိုင်တယ်ဒါကြောင့်ရှုလို့တာကနှုတ်ရကဘယ်သူကမှမချီထွားစေဘူးကျူးရောကျူးတယ်တိုက်တော့တိုက်တယ်အခုလောလောဆယ်အားတော့ဖြစ်တယ်ဒါပေမဲ့တကက်ကုကုကုယက်တည်နိုင်တဲ့အစင်ပဲတော့မှမပူဘူးနို့ရေပဲအမေရန်တောက်နေတော့အဲနို့ရေတောက်တဲ့အထိဒီလောကကိုနော်အဆုံးတတ်တော့မယ်ဒါမဲ့ကျန်းစာကဘာပြောသေးလဲဆိုလို့ရှင်ဒီသမင်းဒီအစာကျန်းပေါ့နော် strong food အစာကျန်းဆိုတာကရှိတယ် strong food အဲ့ဒီ strong food ကြတော့ဘာလဲလဲဆိုလို့ရှင်အခုသင်နေတာ Bible doctrine ကျန်းစာရဲ့ဩဝါဒအဲ့ဒါဒီလူကိုကြီးထွားစေတယ်ယဉ်ကျက်စေတယ်ဟုတ်ပြီနော်ပြီးလို့ရှိရင်တတိယကဘာလဲဆိုလို့ရှိရင် Bible study ဆိုတာရှိသေးတယ်ဟုတ်ဘူး book study ဆိုတာရှိသေးတယ်အခုနကျွန်တော်ပြောနေတဲ့အချက်ကဘာလဲလဲကျမ်းစာ Bible study ဒါကမာသောအစာနော်မာသောအစာ strong food ကဘာလဲကျမ်းစာရဲ့ဩဝါဒအခုလူပုံစံမျိုးကိုပြောတာဒုတိယကဘာလဲဆိုလို့ရှိရင်နှုတ်ရည်လို့ခေါ်တယ် milk ဝိငင်နှုတ်ရည်အဲ့ဒါကဘာလဲဆိုလို့ devotion ကဝိငင်ပိုင်းဆိုင်ရာအားလုံးကိုကျန်းစာကိုယူတဲ့အခါမှာအရှိကိုအစီအတိုင်းမယူဘဲနဲ့ဒါခတာကိုပုံဆောင်တယ်ဆိုပေမဲ့ဟောကြားခြင်းတည်းဒါနှုတ်ရည်မကောင်းဘူးမဟုတ်ဘူးဒါပေမဲ့နှုတ်ရည်ကယခုလောလောဆယ်ပဲအစာကိုပြည့်စေတာ
လူကိုလူကြီးမဖြစ်စီဘူးကိုကိုကိုမရက်တည်စင်နိုင်မို့ဒီအချက်ကဒါပေမဲ့လူတော့လူအပ်တယ်ဘုံနော်ပြီးလို့ရှင်နောက်တစ်ခုကပါလဲဆိုလို့ရှင် book study ဥမာကဘာဦးချန်အခန်းကြီးတိအပိုင်းတိကနေတထားနော်တပိုင်းချင်းစင်စင်ပြသွားတာမျိုးကို book study လို့ခေါ်တယ်ဟုတ်ပြီနော်ဒါကျန်တဲ့ဟာလည်းရှိတော့ရှိရပါတယ်ဒါပေမဲ့အဲ့ဒီသုံးချက်ကိုနားလည်ရင်ဒါလေးကိုလုပ်ရင်တည်းလည်းပဲကျွန်တော်ယုံကြည်မှုယုံကြည်ခြင်းကိုတော်တော်လေးအားကျစေတယ်မိမိကိုကိုကိုချီတော့နဲ့ယက်တီဆိုင်စင်နိုင်တဲ့အချက်ရောက်သွားပြီအဲ့လိုမဟုတ်ရင်တို့ရေပဲကျွန်တော်ကအမဲရန်တောင်းနေပဲဆိုရင်ကျွန်တော်ဒီလုံးလုံးတို့ရေနဲ့ပဲကျွန်တော်ကအဆုံးတတ်တော့မယ်ကဲဆိုတော့ကဲတိတုအခန်းကျင့်နှင့်အငယ်စတိကိုကျွန်တော်ဖတ်မယ်တိတုအခန်းကျင့်နှင့်အငယ်စတိဒီနေရာမှာသူဒီအတိတ်မှာယေရှုဒီပရောဖက်အနေနဲ့တူလာတယ်အခုပစ္စုပန်မှာယေရှုဒီယေပရောဟက်အနေနဲ့တူလှုပ်ဆောင်နေတယ်နောက်ပေါ်ထွန်းလာမဲ့အချိန်မှာကြတော့ရှင်ဘိန်အနေနဲ့တူလာမှာเนาะဒါသူ့ရဲ့ပြီးလို့ရှင်အားလုံးကိုသူကဘယ်မှာဒီလိုကျွန်တော်ပိုင်းချပြမယ်เนาะဒါက ascension เนาะအပေါ်ကိုတက်ကြွသွားတယ် ascension ascension လို့ကျွန်တော်ခေါ်မယ်အင်္ဂလိပ်လိုကျက်သွားတဲ့အချိန်ကြီးကိုဒီအထည်ကိုယေရှုတည်ပြီးမှအပေါ်ကိုတက်ကြွသွားတဲ့အချိန်ထိဖန်ဆင်းခြင်းကနေစပြီးမှဒီနေရာမှာယေရှုဒီဘယ်နေရာမှာယက်တည်တယ်ဆိုလို့ရှိရင် prophet ယေရှုအပေါ်ကိုတက်ကြွသွားပြီးတဲ့အချိန်ကနေစပြီးမှ now ဒုတိယအချိန်ကြွလာမဲ့ဒါ second coming ပေါ့နော်ဒါ second comingလူတွေအချိန်ကြွလာတာအဲ့ဒီအချိန်ထိဒီသူပဲဘယ်ဘယ်ဘယ်လိုနဲ့သူအခုပစ္စုပန်မှာဘာဘာလို့တလဲဆိုလို့ရှိရင်သူဒီ priest ရေပရောဟိတ်မြင့်ကြီးအနေနဲ့သူရတည်နေတာလူတွေအချိန်ကြွလာပြီးမှဟိုအဆုံးအထိထာဝရဒီအဆုံးအထိဒီသူဘယ်လိုအနေနဲ့တူလာမလဲဆိုလို့ရှိရင် king ရှင်ဘုရင်အနေနဲ့တူလာမှာဟောအဲ့ဒါကိုကျွန်တော်ကဒါကိုဒီလောကမှာဒါအတိတ်နဲ့เนาะဒါဒီဟာကိုအတိတ်လို့ခေါ်တယ်ဓမ္မဟောင်းဓမ္မဟောင်းဒီအထည်เนาะယေရှုအပေါ်တက်ဒီအထည်ကဓမ္မဟောင်းဓမ္မတက်လို့ကျွန်တော်ကတတ်မှတ်လဲတတ်မှတ်ရပါတယ်ဒါပေမဲ့သူတို့ရဲ့စနစ်ဒီဟာဒီရှင်မတဲမာကုနာဒီအားလုံးဟာလည်းပဲဓမ္မတက်မှာတော့ပါတယ်ဒါပေမဲ့သူတို့ရဲ့စနစ်ဒီဟာဓမ္မဟောင်းစနစ်လို့ပဲဒါကြောင့်ဒါကိုဓမ္မဟောင်းထဲမှာအကုန်လုံးထည့်ထားတယ်ယေရှုဒီပထမလာတော့ကအတိတ်မှာသူပေါ်ထွန်းတော့ကသူဘယ်လိုဘယ်နေရာမှာထိုင်တယ်လဲဆိုလို့ရှင်နော်သူထိုင်တဲ့ပရင်တော်ဒီဖခင်ရဲ့ပရင်တော်နော်အဲ့ဒါကိုမှတ်ထားအောင်နော်ဒီကဒီဟာဒီဖခင်ရဲ့ပရင်တော် throne of god နော် throne of god နေရာမှာသူထိုင်တယ်ထိုင်ပြီးမှသူဒီ prophet အနေနဲ့ prophet ရာထူးကိုဆောင်ပြီးမှသူလောကကိုလာတယ်ဟုတ်ပြီနော်ဒါကသူဘာအလုပ်လုပ်ခဲ့တယ်လဲပရောဖက်အနေနဲ့လာတဲ့အချိန်မှာကြည့်အောင်နော်တိတုအခန်းကျင့်နှင့်အငယ်7မှာအကြောင်းမူကားမင်္ဂလာရှိသောမျှော်လင့်ရာကို၎င်းကြီးမြတ်သောဘုရားသခင်တည်ဟူသောငါတို့ကိုကယ်တင်တော်မူသောအရှင်သခင်ယေရှုခရစ်၏ဘုံအတရေတော်ထင်ရှားပေါ်ထွန်းခြင်းကို၎င်းအဲ့ဒီနေရာမှာယေရှုသည်ပရောဖက်အနေနဲ့လာတယ်ဘာအမှုကိုသူလုပ်ခဲ့တယ်လဲအကြောင်းမူကားမင်္ဂလာရှိသောမျှော်လင့်ရာကို၎င်းကြီးမြတ်သောဘုရားသခင်တည်ဟူသောငါတို့ကိုကယ်တင်တော်မူသောသူဒီနေရာမှာဘာအမှုကိုလုပ်ခဲ့တယ်လဲ prophet အနေနဲ့ဓမ္မဟောင်းမှာလာတော့ကစံစာအရသူဒီကယ်တင်ခြင်းအမှုကိုလုပ်တာဒီနေရာမှာသူဒီဘာလုပ်တာလဲကယ်တင်ခြင်းမထားအောင်နော်ပရောဖက်အနေနဲ့ဓမ္မဟောင်းမှာတူလာတယ်ဖခင်ရဲ့ပလင်တော်မှာသူထိုင်တယ်ထိုင်ရင်းနဲ့ပရောဖက်နေရာမှာနေပြီးမှသူဒီဘာအမှုကိုလုပ်ခဲ့တယ်လဲဆိုလို့ရှိရင်ကယ်တင်ခြင်းအမှုကိုပရောဖက်နေရာမှာနေပြီးမှဖခင်ရဲ့ပလင်တော်မှာထိုင်ရင်းနဲ့သူဒီအမှုကိုလုပ်ခဲ့တယ်ဟုတ်ပြီဒုတိယပြန်ဖတ်မယ်
Titu Kanchini, Ange Sani. Naru di, Miolin Chin Piamme, the Yamme Nichin. Loki, Tamme Chinuku, Peshale, Yaku, Bowan Night, Indri Song Chin. The Yat Pit Chin Chin. Pia Wen Night Mule, Mwe, Lio Chin Doku, Pu Ni Yami Achong. Ange Sani Ma, Yishuka Balu Kedre, Dinia Madudi, Ye Prohe and Inet to Yetinire, Kupi Supama. Ba amuku to look at it. Then you have a English human solution. Sanctification look for it. Sanctification. Pure si chin. No, tan sin chin. Tan sin chin. Tan sin chin no better no comment. Tan sin chin. Eraku the theological term. No, theological sakalone pure solution. Sanctification look for it. Are bedi yaku ye pro he anine tati account kin nga ma yongchi tu mya atwet suit down cha khan suit down pe de ara ka ba le chou ye phyu sin bu tan sin bu yan atwet adika du lou saung chin phi de da aku lo lo se ye pro he anine du amu pyu da tati ya ka ba le so lo shin ange 7 titu khan chin ni ange 7 nga ro ko song ma tun tin ywe lu apaw ro ko ka tin Tado, Payatiki, Chizu Rodi, Tinsia Portun, Leshi Yamachan Sama Lua, Machimbu, I may English and Sama solution to Padekama, no? Yishu, that they attain Portun Lare Kama, Titu Akanjini Ange Seni, no Setonku Padekama, English and Sama solution, glorify God's glory, Piae Bondo, Diniama Barale. Glorification no khore bondo glorification no engle lu be chano le le no da chan sa ye theological glorification bong chi chin dani a phi ma chang le yishu du di a chain chwan la de a kha ma ni paung da thong tu so san me tu ne atu chi saung chin ma ba do yong chi tu mya di ni khriyan mya Yishu yet teaching, the Jew chin, don't yen name your massimpian tam yu chin who sitting alone the young jibima, one candle to die. Mimi su jizu, that a tarapu, yare apoma muti bima, who been a mere osumale, who been a yu are osumale, berenanga osumale suraga, go yare tarapu, nga mute gani, muti bima, who osuroma. And there's on Yishu net nipon town osume. Diloka ku, diloka osupima, diloka kudu, mean a pian sitome. Tatel long Jerusalem mute, Gaunkin te michitema, Yishune atu, Jeruka, Kaba, di lokaku, Taura, Yishudi, Osurome. Etema, Mimi Tarapune atu, Poma Mutibima, Yishune, Jeruka, Osukunya, Yakong Yame, the two dotori, the two dotugaro, Osume, Korean or Korean better chosen, Lunga, Osum, Kunyama Mobu. Hobi, Surekajero, Dagu, glorification no corre. Chimiao chin, Bung, Bundo win Sachin. Yishu ye simpian tamyo re khana ku ne pian na be ma simpian tamyo me glorify ba ni de ne di ne ma bong do wen sa chin ku di ni chano khan sa twa ma phit ba de da ka ni paw yishu du de a chain jwa la de a chain ka ni sa be ma thawra ku no ke chano thap pyo me ma sin ma su lu phaya yishu di damaho ma The Mahong Suraka, Yishu Apoku, Tetuare Achen Chi, Pansin Singani. Dudi, Payaya Plindoba, Tayene, Prophet Niyama Nibima, Dudi, Botun Bibi, Ate Doma. Tu Locare Amudi, Tuye Luri Luri Adwe, Gertin Chin Amuku, Tu Locare. Aku Pisupama, Yaku Pisupama, Yishu Di. Tatiya nenga, tatiya kaungki ma, tatiya kaungki ma, ye prohe anine, to the cha khan su taung pile shire, tan shin tu mia atwe, yung chi tu mia atwe, tan shin chin, dani api, sanctification, pibu ya atwe, cha wan khan su taung pido, ye prohe anine, ye kupi supama, ye tinire. Second coming, yau lare chenja yin, tu potun la ro, potun la ume, da ateima. Ere chenja din, tu simbi, Beyin Niyama, Nibima, glorification, Bono Winsachin,
သူ့ရဲ့လူတွေကိုချီးမြှောက်ပြီးမှသူ့ရဲ့ဘုန်းတကူနဲ့အတူနှစ်ပေါင်းတထောင်ကနေစပြီးမှထာဝရအုပ်စုခွင့်ကိုရရှိတော်မှာဖြစ်ပါတယ်ရှင်ပိန်အနေနဲ့ဟုတ်ပြီနော်ကဲနောက်ကိုကျတို့ကဆလပြီးမှရှင်းသွားအောင်ကြံစာနဲ့ထပ်ပြီးမှသွားရအောင်တရားဟောရကြအခန်းကြီး78အငယ်78တရားဟောရကြအခန်းကြီး78အငယ်78သူတို့အမျိုးသားချင်းတို့အထင်း၌တင်နဲ့တူသောပရောဖက်တပါကိုသူတို့အဖို့ငါပေါ်ထွန်းစီ၍ဘုရားကဘာပြောလဲဒီတို့ညီကိုမောင်တို့မအထက်ကနေပရောဖက်ကငါပေါ်ထွန်းစီမယ်အဲ့ဒါကိုမိုဟာမက်မွတ်စလင်မိုဟာမက်ကသူ့ကိုယ်သူဒီချမ်းစာကစူလိုတယ်ဆိုပြီးမှမာယွန်းစွာတူနာလဲခဲ့တဲ့ကျမ်းပေးပဲယေရှုဘဘုရားကဘာပြောလဲယေရှုကိုပြောတာယေရှုဒီဓမ္မဟောင်းမှာပရောဖက်နေရာမှာနေပြီးမှသူပေါ်ထွန်းခဲ့တယ်ပေါ်ထွန်းဆိုရဲသူပရောဖက်နှုတ်နဲ့ငါစကားကိုငါအတ္တဖြစ်ငါမှားထားသမျှတို့ကိုသူတို့အားဆင့်ဆိုရမယ်ဘုရားကဘာပြောလဲပရောဖက်ယေရှုကိုပရောဖက်နေရာမှာထားပြီးမှသူရဲ့နှုတ်ထဲမှာသူရဲ့ဖခင်ရဲ့စကားတွေကိုအပြည့်ဝထားတဲ့သူရဲ့လူတွေကိုအဲ့ဒီစကားအတိုင်းသူလိုက်ပြီးမှဟောပြောမယ်တဲ့ဟုတ်ပြီနော်ကဲအဲ့ဒီဂျန်စပိတ်ကဆိုလိုတဲ့ပရောဖက်ကဘယ်သူလဲယေရှုဒါကိုဓမ္မတက်နဲ့ကျွန်တော်ကပြန်လည်ပြန်မှထောက်ရအောင်ယောဟန်အခန်းကြီး6အငယ်14ယောဟန်အခန်းကြီး6အငယ်14ထူတော့ယေရှုပြတော်မူသောနမိတ်လက္ခဏာကိုထူလူများတို့ဒီမြင်လင်းဤသူကဤလောကတို့ကြွလာရသောပရောဖက်အမှန်ဖြစ်ဟုဆိုကြ၏ဒါကြောင့်ယေရှုကိုမြင်တဲ့အခါမှာဒီလူဒီပရောဖက်ဘာလားဆိုပြီးမှသူတို့တိကျတယ်။ဘာကြောင့်လဲ?ကျမ်းစာကပရောဖက်ဖခင်ကပင်စင်ပေးမယ်လို့ပြောထားတယ်။သူပင်စင်ထားတဲ့ပေးထားတဲ့ပရောဖက်ဒီယေရှုဖြစ်တယ်ဆိုတာကရှင်ယောဟန်အခန်းကြီး6အငယ်14မှာလူဒီအဖြစ်လူဒီရဲ့အတိအမှတ်ပြုခြင်းအဖြစ်တက်တီးကျွန်တော်တွေ့ရတယ်။နာရီတမကရှင်လူကအခန်းကြီး24အငယ်19ရှင်လူကအခန်းကြီး24အငယ်19ကိုရောကလည်းအဘယ်အကြောင်းအရာနည်းဟုမေးတော်မူလျှင်ထူသူတို့ကနာဇရစ်မြို့သားယေရှု၏အကြောင်းအရာပြီတည်းထူသူသည်ဖျားသခင်ရှိလူအပေါင်းတို့ရှိမှနှုတ်တတိလက်တတိနှင့်ပြည့်စုံသောပရောဖက်ဖြစ်၏ယေရှုကဘာလဲလဲပရောဖက်ဖြစ်တယ်ဘုရားကဒီတို့လူမျိုးထက်ကနေပရောဖက်ကမွေးထုတ်မယ်အဲ့ဒါကယေရှုပဲဒါကြောင့်ယေရှုဒီအတိတ်မှာပရောဖက်တပါအနေနဲ့ဘုရားရဲ့ပြင်တော်မှာထန်ရင်းနဲ့ပေါ်ထွန်းခဲ့ပြီးသူရဲ့အမှုဒီကယ်တင်ခြင်းအမှုဟုတ်ပြီနော်ဒါယေရှုဒီပရောဖက်အနေနဲ့နော်ယေရှုရဲ့အမှုတချို့ကျွန်တော်ပြန်ကြည့်ရအောင်ဖန်ရှင်ချင်းမှာဒီအယောင်အဝိုင်းလေးကိုဖန်ရှင်ချင်းနော်ဖန်ရှင်ချင်းအစဒါကိုဖန်ရှင်ချင်းဆိုပြီးမှကျွန်တော်ရေးမယ် creation နော် creation ဖန်ရှင်ချင်းအဲ့ဒီဖန်ရှင်ချင်းမှာယေရှုဒီ prophet အနေနဲ့နေတော်လဲပဲဘုရားသခင်ရဲ့ပြင်တော်မှာသူထိုင်တယ်ဒီဖန်ရှင်ချင်းမှာသူ့ရဲ့တာဝန်ကဘာလဲသူအဓိကဘာတာဝန်ရှိလဲအဲ့ဒီဖန်ရှင်ချင်းပေါင်ခဲမှာကြည့်အောင်နော်ကျမ်းစာရရှင်ယောဟန်အခန်းကြီး1အငယ်1ရှင်ယောဟန်အခန်းကြီး1အငယ်1အစအဦး၌တဲ့နှုတ်ကပတ်တော်ရှိ၏ဒါကျွန်တော်ဗမာကျမ်းစာတစ်ခုတည်းဖတ်တဲ့လူအတွက်ဒုက္ခရောက်ပြီအစအဦး၌နှုတ်ကပတ်တော်ရှိတယ်ဆိုတော့အဲ့ဒီနှုတ်ကပတ်တော်ကကျွန်တော်စလုံးမှာမြန်မာစလုံးမှာအချီရောအတိရောဆိုတာမရှိတော့ဘူးဒါပြည့်စုံတာတစ်ခုပဲအင်္ဂလိပ်ကျမ်းစာမှာဆိုလို့ရှိရင် word နော်အစဦး၌နှုတ်ကပတ်တော်ဆိုတော့ word w ကအချီဖြစ်နေတယ်ကျွန်တော်ပြန်မယ်နော် Old King James မှာအဲ့ဒီနှုတ်အစအဦးနှုတ်နှုတ်ကပတ်တော်ဆိုတာကအင်္ဂလိပ် Old King James မှာ W ကအချီးနှုတ်ကပတ်တော်ရှိတယ်တဲ့အဲ့ဒီနှုတ်ကပတ်တော်ကဘာလဲလဲဒီအချီးစလုံးကဒီမှာချီးနေတဲ့ W က Old King James မှာ W အချီးနှုတ်ကပတ်တော်ကိုပြောတဲ့အခါမှာ W ကိုအချီးဖြစ်တိုင်းယေရှုကိုအမဲတန်မျိုးနဲ့ယေရှုကိုဆိုလိုတာကျမ်းစာထဲမှာနှုတ်ကပတ်တော်ကိုပြောတဲ့အခါမှာ W ကိုအသေးသုံးရင်ဒီလိုအသေးလေးသုံးရင်ဘာကိုပုံဆောင်တယ်လဲအခုကျမ်းစာကိုရေးနေတဲ့စာလုံးကိုပြောတာ The written word of God နော်ကျမ်းစာစကားလုံးတွေကိုပြောတာ
W a chi pi yin yishu ku sulura da chao kaba u asa u na no kaba do si de sore niya ma W ka ate ma hobu W ka a chi are pe di yishu hode na no kaba do di phaya thakin nai atu shi i no kaba do di le phaya thakin phi phi do mu i ha phaya yishu ka phan sin sin ma hobu phan sin chin khan do phan sin tatwa ma hobu no tu a phan sin sin tu a phaya phi de lo pyo de No kabado di asa unai piatikin to shi e. No kabado di katendo ayaroku pansindo mu e. Di no kabadoka payale pide. Di no kabadoka ayakatu aku. Lessi minire ayari alonku to pansine lo pure. Pansindo mu chine kinlo leshido. Ayata son to kumia machi. Do ne kin ayata kuma machi bure. Tuma pansine ayata kuma machi. Adipe di. Yishu di prophet pido lebe. Pansin chima. Tu ye tawen di. Pansin ayakat tengku pansin do tu pide. Siaji deba, no? Clarence Larkin. Clarence Larkin, no? Da hobi, nameka Clarence, no? Clarence. Tu siaji tu ho pyo ni re saka ga ayan sin sei wun sa sia kaung de. Tu ba pyo le solution ai pansin chin ma. Apha, no? Apha khamero di re God the Father. Tu ayah wuthuri ko tu pansin ne re ayah wuthuri ko pansin ano taro phaya di god the son taro phaya di eri apha khamero pansin tha re ayah wuthuri ko pong san ani ne tu ga pyan le be ma pansin ne pong san si ang tu pyan pansin tha re ti no apha khamero pa re taro taro phaya ye Tu ya mudi apa kamera pansin thare ayari ku pongsan si ang tu pansin thare. Wingin do phaya jaro atte si ang taro phaya pansin thare ayari ku pongsan si de. Eri pongsan si de ayari ku atte si ang wingin do phaya ka pilu doare de. Ara jang pansin chi ma eri tongpa tas no tongpa selung pa wun doare. Ajaan sanero no di thau me ayaro ma shi do le be ne ne no sei wun sa sia do kaung ne no hobi ma be pp di ni chro pyo nai da ka jan sa aya yishu di phan sin chin the ma pa win ne jan sa aya da ri tama ka kolote ko chro phaya au kolote khan chi ti ange se chao se khon kolote khan chi ti ange se chao ne se khon a chao mu kwa thu ta ro di kaung kin po mi chi po ma shi da mya do Yupa ayah, ayupa ayah, yaza pelin pisi, asuya cintaku pisi, atu amya pisi, anak si pisi, katendo ayaruku pansin romu i, tu takin api lagau, tu takin apu alu nga lagau, katendo ayaru di pansin le pija ihire. Yishu krido taro api ayah katengu pansin na. Ange sokon, taro di le katendo ayah, mapimi, Pidomu ye, katendo ayarodi, the guru apita, tijae. Rebedi, taro api ayakatengu, pansintara kujurubiare. Adam, pansin chintema, taro di, pansin dotu, pansin shimpide ajam, jansaka tru, dilibiotara kujurubiare. Okay. Nasun damahoma, a tema, yishu di belu pung sanne tu tinsia kedale. Pansin chin tema tu pare suracharu jansane akunaka popia bibi tu lurisima belu tinsia kedale. Revelation, you know, tu ye lurisima tinsia de pung san. Revelation. Damahoma, tu belu tinsia kedale, chanuchi yang. Sinyoha akan citi ange sesi. Sinyoha akan citi ange sesi. Pihak terkini re, pihak terkini. Abe tu mian mamin sabu dole. Kamero I ing kunai si do. Tepati do taro di. Pihak terkini. Tin sya si romu I. Lepas di. Bedo akama be cengkama bedu kuma pihaku mamin bubu re di misine. Jino. Jangan saka tilimpiot haraga bedu kama. Payaku bedo akama mami bubure jansaka
ကျမ်းစာကမမြင်ဘူးလို့အဖအခမဲတော့နော်ဖခင်ကမမြင်ဘူးလို့ပြောခဲ့တော်လည်းပဲကျွန်တော်ကျမ်းစာတော်တော်များများကိုကြည့်ရင်ဖခင်မြင်ဘူးတဲ့လူတွေအများကြီးကျွန်တော်တွေ့ရတယ်အာဒမ်နဲ့အင်းဝအေဒန်ဦးအိမ်မှာသူတို့ဖခင်ကိုတွေ့ရတယ်ကျွန်တော်တွေ့ရဖခင်ကိုတွေ့တဲ့အကြောင်းကျွန်တော်တွေ့ရတယ်မောရှိကဖခင်ကိုတွေ့တဲ့အကြောင်းကျွန်တော်တွေ့ရတယ်နော်တော်တော်များများကျွန်တော်ခဏနေကျွန်တော်ကျမ်းစာနဲ့အတူတူသွားမှာအရိပ္ပေသည်ဓမ္မဟောင်းမှာယေရှုသည်ဘယ်လိုပုံစံနဲ့ထင်ရှားခဲ့သလဲဆိုလို့ရှိရင်သူကဖခင်ရဲ့ကောင်းကင်တမန်အနေနဲ့ထင်ရှားခဲ့တာလူဇာတိကိုမခံယူခြင်းယေရှုသည်ဓမ္မဟောင်းမှာလူတွေစင်မှာဖခင်ရဲ့ကောင်းကင်တမန်အနေနဲ့လူတွေစင်မှာသူထင်ရှားခဲ့တယ်အဲကြောင့်ကျမ်းစာကဘယ်သူကမှဖခင်ကိုမမြင်ဘူးလို့ပြောတော်လဲတဲ့အဖခမဲတော်ကိုသူတို့ကမစ်စီအားဖြင့်မမြင်တာဒါပေမဲ့အဖခမဲတော်မဖြစ်တဲ့မဟုတ်တဲ့တားတော်ဘုရားကိုကြတော့သူတို့ကောင်းကင်တမန်အားဖြင့်ပထမမြင်ရတယ်ဒါကြောင့်ဘယ်သူကမှဘုရားကိုမမြင်ဘူးဘယ်တော့အခါမှလို့ပြောတဲ့အခါမှာအဖခမဲတော်ကိုသူဆိုလိုတာဒါပေမဲ့တားတော်ဘုရားကိုပုံစံအမျိုးမျိုးနဲ့သူကလူတွေရှင်မှာထင်ရှားခဲ့တာကိုတော့ကျွန်တော်မြင်ရတယ်နော်ဒါကိုကျွန်တော်တွားရအောင်ဘယ်လိုထင်ရှားခဲ့တယ်လဲနော်ကဘာဦးချန်ခန်းကြီးဆက်စစ်အငယ်1ကိုကျွန်တော်ကြည့်အောင်ငယ်1နဲ့3ကဘာဦးချန်ခန်းကြီးဆက်စစ်အငယ်1နဲ့3မျိုးကြည့်၍မိမိရှိမှလူ3ယောက်ရက်ကြတဲ့ကိုမြင်တော့အခါခီးဦးကျူပြူချင်းကတဲတကားဝမှပြီး၍မိတော့ဦးငုတ်ချလှဲ့အကျွန်ုပ်သခင်ရှိတော်၌အကျွန်ုပ်သည်မျက်နာရလင်ကျွန်တော်ကြုံမှလွဲ၍လွန်ရွဲ့ကျွန်တော်အကျုံမှလွန်ရွဲ့မသွားပါနဲ့အဲ့ဒီပဲဒီအာဗြဟံကဧည့်သည်၃ယောက်ရှိတယ်တွေ့တယ်လူ၃ယောက်တွေ့တယ်လူ၃ယောက်တွေ့တော့အာဗြဟံကဧည့်သည်၃ယောက်ကိုကောင်းကောင်းမွန်မွန်နဲ့ကြိုဆိုပြီးမှကျွန်တော်ကိုမလွန်ပါနဲ့ကျွန်တော်အိမ်မှာကျေးဇူးပြုပြီးမှအဲမှာနေပါစားပါဆိုပြီးမှသူတို့ကိုအတနာခံတာဘယ်နှယောက်လဲလူ၃ယောက်နော်အကျန်စာရလူ၃ယောက်လို့ပြောတယ်ကျန်စာမှာကောင်းကင်တမန်တွေဒီအမဲတန်းယောက်ျားနဲ့အမဲတန်းထင်ရှားလေးရှိတယ်။ကဲအခုကဘာအိုချန်ခန်းကြီးစကူအငယ်1ကိုကျွန်တော်တွားမယ်။အာဗြဟံကဧည့်သည်3ယောက်ယောက်ျား3ယောက်ဧည့်သည်ရှိတယ်။နော်ဘယ်သူတွေလဲကြည့်အောင်ကဘာအိုချန်ခန်းကြီးစကူအငယ်1ကောင်းကင်တမန်နှစ်ပါးတို့ဒီတဲ့ကြည့်။လူ3ယောက်ယောက်ျား3ယောက်အာဗြဟံကဧည့်သည်ရှိတယ်။အဲ့ဒီထဲမှာ2ယောက်ကတော့တာမန်ကောင်းကင်တမန်တွေဖြစ်တယ်တာမန်ကောင်းကင်တမန်နော်ကောင်းကင်တမန်နှစ်ပါးတို့ဒီတဲ့ညဦးအချိန်၌တောတို့မြို့တို့ရောက်လေ၏လွတ်တသည်မြို့တကားဝ၌ထိုင်လျက်သူတို့ကိုမြင်လင်ခရူးဦးကျူပြုတ်ခြင်းကထ၍မိ၌ဦးငုတ်ချလက်အိပ်ပဲဒီအာဗြဟံကယောက်ျား၃ယောက်ဧည့်သည်ရှိတယ်အဲ့ဒီ၃ယောက်ထဲမှာ၂ယောက်ဒီကောင်းကင်တမန်ဒီတောရမြို့ကိုသွားခဲ့တယ်နောက်ရှင်တရုတ်ကြံသေးတယ်အဲ့ဒီတရုတ်ကဘယ်သူလဲထဘိမကြည့်အောင်နော်ကဘာဦးချန်ခန်းကြီးဆက်စီအငယ်20နှစ်သူတို့ဒီသူအရဲ့မှမျက်နှာလှည့်ရဲ့တောတို့မြို့တို့သွားကြ၏အာဗြဟံမူကားထာဝရဘုရားရှိတော်၌ယက်နေလက်ရှိသည်၏အရိပ္ပတိပါတယ်လေအာဗြဟံကဧည့်သည်၃ယောက်ရှိတယ်ဒီနေ့အဖေကောင်းကင်တမန်၃ယောက်သူ့မှာဧည့်သည်ရှိတယ်၂ယောက်ဒီတာမန်ကောင်းကင်တမန်တွေဖြစ်တယ်အဲ့ဒီ၂ယောက်ကတောတို့မြို့ကိုသွားတယ်ကောင်းကင်တမန်တဦးတပါးကြံနေသေးတယ်အာဗြဟံနဲ့တူဒါမဲ့ကျန်စာကအဲ့ဒီကောင်းကင်တမန်တပါးဒီထာဝရဘုရားဖြစ်နေတယ်တဲ့ဘယ်သူကမှဘုရားကိုမမြင်ဘူးတဲ့ဒါမဲ့အာဗြဟံကဘုရားကိုမြင်တယ်အဲ့ဒီပေဒီပါရလေအဖခမဲတော် God the Father ကိုဘယ်သူကမှမမြင်ဘူးဒါမဲ့ God the Son ဒီဓမ္မဟောင်းမှာအရင်လူစားတိကိုမခံယူခင်ကောင်းကင်တမန်အနေနဲ့ဘုရားရဲ့ကောင်းကင်တမန်နော်ဓမ္မဒါမှမဟုတ် Jehovah ရဲ့ကောင်းကင်တမန်ဖခင်ရဲ့ကောင်းကင်တမန်၊သခင်ရဲ့ကောင်းကင်တမန် Angel of the Lord, Angel of God, Angel of Jehovah အနေနဲ့ထင်ရှားလေးရှိတယ်။ဒါကြောင့်အာဗြဟံဒီအဖခမဲတော်ကိုမြင်တာမဟုတ်ဘဲနဲ့ပါရောဖခင်ယေရှုကောင်းကင်တမန်အနေနဲ့ထင်ရှားတာကိုသူမြင်တဲ့အတွက်ကြောင့်ဒါကိုထာဝရဖခင်လို့ခေါ်တာ။ရှင်းတယ်အားလုံးသိတယ်အားလုံးရှင်းတယ်နော်။ဟုတ်ပြီ။ဖခင်ကြီးပြပါစေ။ဟုတ်။ကဲကဘာဦးချန်30နှစ်အငယ်24ကိုဖတ်မယ်။ကဘာဦးချန်ခန်းကြီး30နှစ်အငယ်24ယာကုပ်ဒီယာကုပ်အကြောင်းကျွန်တော်တွေ့တယ်နော်အာဗြဟံရဲ့တာအိုက်ဇက်အိုက်ဇက်ရဲ့တာယာကုပ်
ူကကောင်းကင်တမန်နဲ့နဘာနယ်ဆိုတာကအားလုံးသိတဲ့အတိုင်းပဲဒါကိုကျွန်တော်ပြန်ပြမကြည့်အောင်ယာကုပ်ဒီတရုတ်တဲနေရွေလူတဦးဒီမိုးလင်းဒီတိုင်အောင်သူနဲ့လုံထွေးလေသူနဲ့နဘာလို့နေတာအယာကုပ်နဲ့လူတယောက်အဲ့ဒီလူတယောက်ခပ်ပေးသူလဲကျွန်တော်ကြည့်အောင်နော်အငယ်30ကဘာဦးချန်30နှစ်အငယ်30သူအရဲ့ကိုလင်ငလဟူ၍ယာကုပ်ဒီတမုတ်လေဤလင်ငလနော်တမုတ်လေဤအကြောင်းမူကားငါသည်ဘုရားတခင်ကိုမျက်နှာချင်းဆိုင်၍ကျမ်းစာကပြောတာကယာကုပ်ကလူတယောက်နဲ့နှပန်းလို့တယ်ဒါမဲ့အငယ်30မှာဆိုလို့ရှင်သူနှပန်းနေတဲ့လူကိုဘုရားတခင်လို့ထပ်ပြီးမှပြောရတယ်ပြောတာကိုတွေ့ရတယ်အသက်ချမ်းသာပြီဟုဆိုတည်းကဲပြန်ပြီးမှဖတ်မယ်နော်ယာကုပ်ကဘယ်သူနဲ့နှပန်းတာလဲလူတယောက်အငယ်30မှာဆိုလို့ရှင်ဘုရားသခင်လို့ထပ်ပြောတယ်။ဟောစီယနော်ဟောစီအခန်းကြီး7ဟောစီကယာကုပ်နှပန်းလို့တဲ့လူကိုဘယ်သူလဲဆိုတာကတိတိကျကျပြန်ပြောတာကိုတွေ့ရမယ်။ဟောစီနော်ဟောစီယဟောစီအခန်းကြီး7အငယ်1ထာဝရဘုရားသည်ယူဒအမျိုးနှင့်လည်းတရားမျိုးနှင့်လည်းတရားတွေ့မှုရှိတော်မူ၏ယာကုပ်၏အကျင့်တို့ကိုစီကြော၍စစ်တော်ရဲ့သူပြုတ်မှုသူပြုတ်မှုဒီနေ့အငီးအပြစ်ပြတော်မူမည်အငယ်၃ယာကုပ်သည်အမိဝမ်း၌အကူဤဖနောက်ကိုခံ၍ခွန်အားကြီး၍ဘုရားသခင်နှင့်ပြန်လေ၏အငယ်၄ကောင်းကင်တမန်နှင့်ပြန်၍နိုင်လေ၏ကြည့်ယာကုပ်သည်လူတယောက်နဲ့နှပန်းလို့တယ်နောက်ဆုံးကြတော့သူနှပန်းနေတဲ့လူကိုဘုရားသခင်ဟောစာယကဘုရားသခင်ကိုကောင်းကင်တမန်လို့ခေါ်တယ်အဲ့ဒီပေဒီယေရှုဒီဓမ္မဟောင်းမှာဘုရားဖြစ်လက်နဲ့ပရောဖက်နေရာမှာနေပြီးမှလူတွေစီမှာကောင်းကင်တမန်အနေနဲ့ထင်ရှားလေးရှိတယ်ဒါကျွန်တော်စံစာနဲ့အတူမြတ်ကြီးကျွန်တော်ကတက်တည်ထူလိုက်ပြီနော်ယေရှုအခန်းကြီးငါယေရှုအခန်းကြီးငါနော်ယေရှုအခန်းကြီးငါယောရှုအခန်းကြီးငါအငယ်73ယောရှုအခန်းကြီးငါအငယ်73ယောရှုသည်ယေရီခေါမြို့အနားမှာရှင့်နေစဉ်မြို့ကြီး၍လူတယောက်သည်ဓာတ်ကိုထအိမ်မှထုတ်ကင်လျက်ကန့်လတ်ရက်နေသည်ကိုမြင်လျှင်သူ့ထံသို့သွား၍တင်းတင်းငါတို့ဘက်၌နေတော်သူလောငါတို့ယံသူဘက်၌နေတော်သူလောဟုမေး၏ယောရှုကလူတယောက်ကိုမြင်တယ်ငါတို့ဘက်ကလားငါတို့ယံသူဘက်ကဘယ်ဘက်မှာရက်တည်တယ်လဲဆိုပမာသူမြင်တယ်သူတွေ့တဲ့လူတယောက်ပြန်ဖတ်မယ်အငယ်14ဆလဘိမဖယအောင်ငယ်ဆလေထူထူကထူတုံမဟုထာဝရဖယဤဘူချီကိုအုပ်ဆိုးသောဘူမှုဖြစ်၍ယခုငါလာသည်ဟုဆို၏အဲမဟုတ်ဘူးမဟုတ်ဘူးတဲ့ယန်သူဘက်ကငါရက်တည်တာမဟုတ်ဘူးနင်တို့ဘက်ပံရက်တည်တာငါကပါတယ်ဆိုလို့ရှင်ထာဝရဖယဤဘူချီကိုအုပ်ဆိုးတဲ့နော်ဘူမှုဖြစ်တယ်လို့သူ့ကိုယ်သူပြောတာပြန်ဖတ်ဆလဘိမဖတ်မယ်ယောရှုဒီလေမိပေါ်မှာပြုတ်ဝက်ကိုကိုယ်လှဲ့ကိုရောကျွန်းအားအဘယ်တော့မိန်တော်မူနေဟုမေးလျှောက်တော့တဲ့ကျမ်းစာမှာထာဝရဘုရားဤဘူချီကိုအုပ်ဆိုးသောဘူမှုဆိုတော့ကောင်းကင်တမန်ပုံစံဖြစ်နေတယ်။ဒါမဲ့ကောင်းကင်တမန်ကိုယောရှုကကိုးကွယ်တဲ့အခါမှာကောင်းကင်တမန်တွေကတာမန်ကောင်းကင်တမန်တွေကဘယ်တော့ကမှကိုးလူတွေကိုးကွယ်ခြင်းမခံဘူး။သူတို့ကလည်းမခံဘူး။ဒါမဲ့ဒီနေရာမှာကိုးကွယ်ခြင်းခံနေတယ်။အဲ့ဒီပဲဒီကောင်းကင်တမန်ဖြစ်တော်လည်းပဲယေရှုဖြစ်နေတယ်။ဒါကြောင့်ယောရှုကသူ့ကိုကိုးကွယ်တဲ့အခါမှာသူလက်ခံတယ်ဆိုတဲ့အဲ့ဒီပဲဒီသူဖျားဖြစ်လို့တာမန်ကောင်းကင်တမန်မဟုတ်လို့ဆိုတာကအများကြီးကျွန်တော်ကနားလည်ဖို့လိုတယ်။အငယ်15ထာဝရဘုရားဤဘုချီကိုအုပ်ဆိုးသောဘူမှုကတင်ဤချင်းင်းကိုချွတ်လော့တင်နေသောအယက်ကမြည်မြက်ဖြစ်သည်ဟုဆိုသည့်အတိုင်းယောရှုပြုလို့အဲယောရှုတင်ရနေတဲ့နေရာကတန်ရှင်းသောအယက်ဒါကြောင့်ဖလက်ချုပါကောင်းကင်တမန်တကအဲ့လိုဘယ်တော့မှပြောလို့မရှိဘူးမောရှိလည်းပဲမောရှိတင်ရနေတဲ့နေရာကတန်ရှင်းသောအယက်ဖလက်ချုပါဆိုတာကကောင်းကင်တမန်မဟုတ်ဘူးအဲ့ဒီစကားပြောတဲ့ကဘုရားထိုးနေ၎င်းပဲယောရှုကိုလည်းပဲယေရှုကကောင်းကင်တမန်နဲ့ထင်ရှားတော်လည်းပဲယေရှုဖြစ်နေတဲ့အတွက်ကြောင့်ကိုးကွယ်ခြင်းကိုခံယူတဲ့သူရတဲ့နေရာကတန်ရှင်တဲ့အကြောင်းကိုပြောပြီးမှဖနက်ကိုချက်ခွင်းတာကိုလည်းကျွန်တော်တွေ့ရတယ်။ဟုတ်ပြီ။ဒါနီယလအခန်းကြီး30ဒါနီယလအခန်းကြီး30ကျွန်တော်ဖတ်တဲ့အခါမှာဒါနီယလရဲ့ဆုတောင်းချက်ကိုကောင်းကင်တမန်ကတည်ဆောင်သွားတာကိုကျွန်တော်တွေ့ရတယ်။ဒါကြောင့်အခုဖတ်နေမယ့်အရာက
ောင်းကင်တမအကြောင်းကိုဖတ်တယ်ဆိုတာကကျွန်တော်အရင်မှတ်ထားရအောင်နော်အမင်းအရင်နားလည်ရအောင်အရင်နားလည်ရအောင်ဒါမှကောင်းကင်တမဆိုတဲ့စကားလုံးမပါတော့လည်းပဲတခြားကျမ်းပိမှာပါတယ်ဟုတ်ပြီနော်ဒါညလအခန်း70အငယ်ကမျိုးချိ၍ပိတ်ချောနဲ့ဥဖက်ဆွေစင်ခပန်းကိုဝစ်စင်လက်ရှိတော်လူတို့ဦးကိုမြင်၏ဒါညလကလူတို့ဦးကိုမြင်တယ်သူရဲ့အယောင်ဆောင်တွေကဒီမှာပေါ်ပြထားတယ်နော်ယေရှုရဲ့အယောင်ဆောင်နဲ့တူတယ်အငယ်6သူဤကိုဒီကြောက်မဲရှင်ကဲ့သို့ဖြစ်၍ဖြစ်၏သူမျက်နာသည်လဲလက်စက်ကဲ့သို့မြင်ဖြစ်၏သူမျက်နာသည်လဲလက်စက်ကဲ့သို့ထင်၏သူမျက်စိသည်လဲမိခွတ်ကဲ့သို့ဖြစ်၏သူလက်ချီသူလက်ချီတို့သည်ဦးတက်သောကြီးဝါအယောင်အစင်းရှိ၏သူစကားတန်သည်မြားစွာသောလူစုအတန်နဲ့တူ၏အငယ်9သူပြတဲ့ယူပါယုံကိုငါဒါနီလတယောက်ကြီးမြင်ရ၏ငါနှင့်အတူပါသောလူတို့သည်မမြင်ရကြသူတို့သည်အလွန်ကြောက်ရွံ့တုန်လှုပ်ခြင်းသို့ယုတ်ကသဖြင့်ပုန်းရှောင်၍နေခြင်းကပြီးကြ၏အငယ်ရှိငါမူကားတယောက်ထဲနေရ၍သူကြီးစွာသောယူပါယုံကိုမြင်ရလျင်ခွန်အားရော့၍မျက်နှာပြက်လျက်ကိုနှင့်အစွမ်းတတိအလင်မရှိဖြစ်လေ၏ဒါနီလသည်ကောင်းကင်တမန်ကိုမြင်တယ်အဲ့ဒီကောင်းကင်တမန်ဒီဗျာဒိတ်ထဲမှာယေရှုအကြောင်းကိုပြောတဲ့အရာနဲ့တထပ်သေးပဲအဲ့ဒီပဲဒီဒါနီယယ်ကကောင်းကင်တမန်မြင်တော်လဲပဲသူမြင်နေတဲ့ကောင်းကင်တမန်ဒီယေရှုဖြစ်နေတယ်အဲကြောင့်ယေရှုဒီလူစားတိကိုမခံယူခြင်းတုံးကဒီလောကမှာလူတွေရှင်မှာကောင်းကင်တမန်အနေနဲ့အမြဲတမ်းထင်ရှားတယ်ဒါကိုကျမ်းစာမှာယာဝေးရဲ့ကောင်းကင်တမန်နော် The Angel of Yahweh ဒါမှမဟုတ်The angel of Jehovah, no, sorry, the angel of Jehovah, the angel of God, the angel of the Lord. Pia ye kaung kin taman, no, ta khin ye kaung kin taman. Subi ma da mo haw ma tu dai Yishu phaya so da ga jaru nga le bu lu de. Da chaung jaru ti tha bo ga da mo haw ma so lo shin. Phaya ka tu ye lu ri ko kaung kin taman a ni ne u saung pe ma tu ro ne atu ameran ပါလေရှိတယ်သူတို့ဒီအေကုတ်တူပီကနေခေါ်ဆောင်သွားတဲ့ခါမှာတိုးထဲမှာလည်းပဲနှစ်ပေါင်း40လုံးကောင်းကင်တမအနေနဲ့သူအိုးဆောင်ခဲ့တယ်ကာနန်ပြည်ကိုလည်းအိုးဆောင်တဲ့ခါမှာကာနန်ပြည်မှာလည်းပဲဒါဝိမင်းကြီးတို့ကိုနော်အားဖြင့်ဂျီယိုကရာစီနော်ဂျီယိုကရာတစ်လို့ခေါ်တယ်ဂျီယိုကရာစီဂျီယိုကရာစီဆိုတဲ့နိုင်ငံကိုတူထောင်တယ်ဂျီယိုကရာစီဆိုတာကဒီယေပရောဟိဥဆောင်တဲ့နိုင်ငံတော်ကိုသူတူထောင်ဖိခဲ့တယ်။ကောင်းကင်တမအနေနဲ့နော်။ဒါကိုကျွန်တော်ကျမ်းစာမှာအတိအကျဖော်ပြထားတယ်။တိကောအခန်းကြီး30အငယ်3တိကောအခန်းကြီး30အငယ်34ဓမ္မအစာကိုအတူစားကြသည်ဟူ၍၎င်းဓမ္မအရေကိုအတူတုံးကြသည်ဟူ၍၎င်းတင်တို့မတိမမဘဲနေစီချင်းကအလိုမရှိထူတုတ်သူတို့တို့နောက်၌လက်တော်ဓမ္မကျုံမှထွက်တော်ရေကိုတောက်ကြ၏သူကျောက်ကခရစ်တော်ဖြစ်၏မောရှိကကျောက်ကိုရိုက်တယ်ရေထွက်လာတယ်သူအဲ့ဒီကျောက်ကဘယ်လိုလဲကျမ်းစာကယေရှုလို့ပြောတယ်ခရစ်တော်ဖြစ်တယ်လို့ပြောတယ်ဒါကြောင့်ဓမ္မဟောင်းမှာကရေကယေရှုသည်ကောင်းကင်တမအဖြစ်သူ့ရဲ့လူမျိုးတွေနဲ့အတူတူပါရှိပြီမှာဦးဆောင်ခဲ့တာကိုတွေ့ရတယ်ဟုတ်ပြီနော်ကဲဒီကောပြီးတော့မယ်နော်ပြီးတော့မယ်ကိုလိုသဲအခန်းချစ်တီအငယ်5ကိုလိုသဲအခန်းချစ်တီအငယ်5ထူသားတော်သည်တဲ့ယေရှုကိုပြောတာနော်ထူသားတော်သည်မြင့်မြင်မရသောဖခင်တခင်၏ပုံတရံဖြစ်တော်မူ၏မြင့်မြင်မရသောဖခင်မဲတော်သည်ကျွန်တော်မစ်စေအဖြစ်မြင်လို့မရဘူးမြင်လို့မရတဲ့ဖခင်ကိုဖခင်မဲတော်ကိုမြင်နိုင်ဖို့ရအတွက်သားတော်ဖခင်သည်လူစားတိတ်ကိုလာခံယူတယ်သားတော်ဖခင်ကိုမြင်တော်သူတိုင်းမမြင်လို့မရတဲ့အဖခမင်းတော်ကိုမင်းနာနဲ့အတူတူပါကြောင့်လည်းသူတို့ဒီထတ်ထူထမြတူငီတဲ့အတွက်ကြောင့်ကဲကျွန်တော်ပြဖတ်မယ်ထူသားတော်ဒီမြင့်မြင့်မရတော့ဘုရားသခင်ဤပုံတရံတော်ဖြစ်ဤဝိနယတရဝအပေါင်းတို့တွင်လဲတာဦးဖြစ်တော်မူဤဝိနတတဝအပေါင်းတို့တွင်လဲတာဦးဖြစ်တော်မယ်တာဦးဆိုတာကယေရှုဒီတာဦးဖြစ်တယ်လို့ပြောတဲ့ခါမှာသူဒီဘုရားကမွေးဖွားလာတဲ့ဦးဆုံးသောတာဆိုတဲ့အဓိပ္ပာယ်မဟုတ်ဘူးကျမ်းစာမှာသူရဲ့စကလုံးကတတ်တလေးတွေရှိတယ်နော်စီဝါနဲ့ဆက်ဆိုင်တဲ့စကလုံးရှိသလိုဆောင်းလို့ရင်းနဲ့ဆက်ဆိုင်တဲ့စကလုံးရှိသလိုနော်ဒီဝတ်ဆမ်နဲ့ပတ်သက်တဲ့စကလုံးတီးချာရှိသလိုကျန်းစာမှာလည်းပဲသူ့ရဲ့စကလုံးကတီးချာရှိတယ်တာဦးလို့ပြောတဲ့ခါမှာဘုရားကမွေးဖွားတယ်ဆိုတဲ့အဲ့ဒီပဲမဟုတ်ဘူးတာဦးဆိုတော့ကဦးစားပေးမှု
ကြီးမြတ်မှုကိုသူပြောတာမွေးဖွားတာတောက်ဥတွေတဲ့မွေးဖွားတာကိုအတိတ်ပဲမပေါ်ဘူးเนาะအကြောင့်ဒီနေရာမှာယေရှုသည်တတော်အပေါင်းတို့ထက်တော်တော်ကောင်းအရာခတ်သိမ်းတို့ထောင်းဦးစားပေးမှုကိုခံတဲ့ပူပြီးမှเนาะကြီးမြတ်တဲ့ဆိုတဲ့အတိတ်ပဲကိုဆောင်တယ်ဟင်ကဲဟိဘဲအခန်းကြီးဒီအငယ်တုံးမှာလဲပေါ်ပြထားတယ်เนาะဘုရားသခင်ကိုမင်းလို့မရဘူးဒါပေမဲ့မင်းလို့မရတဲ့ဘုရားကိုမင်းဖို့ရန်အတွက်ယေရှုသည်လူစားတစ်ကိုလာခံတယ်ဒီနေရာမှာက incarnation လို့ခေါ်တယ် incarnation ဆိုတာကလူစားတစ်ကိုလာခံတာဒါက theological term လို့ခေါ်တယ်เนาะ theological word ဖြစ်တယ်ဒါကယေရှု Lord Jesus အနေနဲ့ဓမ္မဟောမှာเนาะကောင်းကင်ဓမ္မနဲ့သူထင်ရှားခဲ့တယ်ဒီမှာဓမ္မတက်လို့ခေါ်တဲ့ဒီရှင်မတက်ကနေကြတော့ဒါဓမ္မဟောစနစ်ကိုကြည့်တုံးတော့လည်းပဲကျမ်းစာအရဓမ္မတက်လို့ကျွန်တော်ပြောတဲ့ခါမှာတခိယေရှုသည်ကောင်းကင်တမအနေနဲ့မထင်ရှားတော့ဘဲနဲ့လူစားတိအနေနဲ့ထင်ရှားတာကို incarnation လူစားတိကိုခံယူတာဒါက Lord Jesus Christ เนาะဟုတ်ပြီအဲ့ဒါပဲကျွန်တော်မထိုင်အောင်မကြောက်နဲ့သူ့ရဲ့နာမကပါလေ prophet prophet အမှုကပါလေကယ်တင်ခြင်းအဲကြောင့်ကယ်တင်ခြင်းလာဖို့လို့ပြရအတွက်ဆင်းရဲဒုက္ခခံမယ် suffering ဒုက္ခဆင်းရဲခံမယ်အတောင်းလေကယ်တင်ခြင်းသူတွေလို့အတွက်လို့ပြတာဖြစ်တဲ့ကြောင့်ကဲယောဟန်ဒါကြောင့်ဘယ်တော့အခါမှဘုရားသခင်ကိုလူတွေကမမြင်ဘူးဟုတ်တယ်ဒါဆိုရင်ယေရှုကပါကြောင့်မြင်တာလေအဖခမဲတော်ကိုဘယ်တော့အခါမှလူတွေကမမြင်ဘူးဒါပေမဲ့ဘုရားဖြစ်နေတဲ့တားတော်ယေရှုကိုဓမ္မဟောင်းမှာလူတော်တော်များများကကောင်းကင်တမအနေနဲ့မင်းတွေ့တဲ့အကြောင်းကိုကျွန်တော်ကျမ်းစာထဲမှာတွေ့ရတယ်။ဟုတ်ပြီနော်။ကဲအခုနောက်ကကျမ်းစာတို့ဆင်းသွားမယ်လို့ထင်တယ်။ဟောစာရအခန်း53အငယ်ငါဟောစာရအခန်း53အငယ်ငါထူးထူးဒီငါတို့လွန်ကျူးခြင်းအပြစ်များကြောင့်နာကျင်စွာထူးခြင်းနှိပ်စက်ခြင်းကိုခံရလေ၏။ငါတို့ဤငိတ်တက်ခြင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့အပေါ်တို့ရုပ်၍သူခံရသောတန်ချက်တော်အဖြစ်ငါတို့သည်အနာပြုတ်လက်ရှိ၏ဆုံးမခြင်းသည်ကျွန်ုပ်ခံရမှာလူဒီခံမဲ့အရာကဆုံးမခြင်းဖခင်ရဲ့ဆုံးမခြင်းဒါမဲ့အဲ့ဒီဆုံးမခြင်းကိုယေရှုအပေါ်၌လေဝါကားတဲ့ပုံမှာခံယူပြီးဖြစ်တဲ့အတွက်ကြောင့်ကျွန်ုပ်သည်နောက်ထပ်ဆုံးမစရာအကြောင်းမရှိတော့ဘူးယေရှုခံပြီးသွားသောအရာတွေဟာယုံကြည်သူများအနေနဲ့နောက်ထပ်ခံစရာအကြောင်းမရှိတော့ဘူးယေရှုသည်လေဝါကားတဲ့မှာကျွန်ုပ်ခံစားရမယ့်ဆုံးမခြင်းကိုခံပြီးပြီဒါကြောင့်ကျတို့ဒီဆုံးမချင်းကနေလွတ်မြောက်ချင်းရသွားတာဖိလိပ္ပိခန်းချင်းနဲ့ဒါကြောင့်ယေရှုဒီလောကမှာလာတဲ့အခါမှာကောင်းကင်တမန်နဲ့เนาะကောင်းကင်တမန်လို့ပြောတဲ့အခါမှာနော်အတောင်ပန်တွေရှိတယ်လို့မထင်နဲ့ကောင်းကင်တမန်တို့ကျမ်းစာမှာတွေ့ရင်လူပဲလူနဲ့လုံးဝမတဲကွယ်ဘူးเนาะလူနဲ့မတဲကွယ်ဘူးလူအယောင်ဆောင်ယောက်ျားအမေတန်းဖြစ်မယ်ယေရှုကောင်းကင်တမအနေနဲ့ပေါ်ထင်ရှားတိုင်းအသက်30နှစ်အသက်33ပဝန်းကျင်အရွယ်လေးနဲ့အမေတန်းထင်ရှားလေးရှိတယ်ဒါကျွန်တော်လည်းပဲရှင်ပြန်ထမြုပ်တဲ့အသက်တာမှလည်းပဲအဲ့ဒီ30နှစ်အရွယ်ရှိတဲ့ယေရှုရဲ့အသက်အရွယ်အဖြစ်ပြန်လည်းပဲမှယုံကြည်သူတိုင်းပြန်လည်းပဲမှရှင်ပြန်ထမြုပ်မယ်ဟုတ်ပြီဖိလိပ္ပိအခန်းချင်းနှစ်အငယ်ငါကနေရှိနည်းနည်းရှိမယ်ဖိလိပ္ပိအခန်းချင်းနှစ်အငယ်ငါကနေရှိယေရှုခရစ်၌ရှိသောထိုစိတ်တော်ကိုတင်တော့၌လဲစစ်စစ်ခြင်းကစစ်စစ်ကြလောထိုသခင်သည်ဘုရားသခင်၏တရံတော်နှင့်ပြည့်စုံတော်မူသည်ဖြစ်၍ဘုရားသခင်နှင့်ပြိုင်သောအမှုကိုလူ့ရွချင်းအမှုဟူ၍မထင်မမှတ်လျက်ဖြင့်မိမိအတေကိုဆွင့်၍အစီခံဂျွန်ဤတရံကိုယူဆောင်လျက်လူကဲ့သို့သောအဖြစ်နှင့်ဖွားမြင်ခြင်းကိုခံတော်မူ၏ထို့သောလူဤဂုံအင်္ဂါလက္ခဏာနှင့်ပြည့်စုံလျက်အတေခံခြင်းသာမဟုတ်လေဝါကားတိုင်းမှအတေခံခြင်းတိုင်အောင်အစီခံဂျွန်၍ကိုနှိမ်ချတော်မူ၏ယေရှုသည်ဖျားဖြစ်လျက်နှင့်ဖြင့်ပရောဖက်အနေနဲ့သူ့ရဲ့လူတွေကိုကယ်တင်ဖို့ရာအတွက်ကယ်တင်ခြင်းအမှုကိုလုပ်တဲ့အခါမှာသူသည်အကျွန်ကျွန်ဘဝကိုခံယူပြီးမှအတိခံခဲ့တယ်။အဲ့လောက်ထိယေရှုရဲ့နှိမ်ချခြင်းကိုကျွန်တော်ကမြင်တွေ့ရတယ်။ဒါကြောင့်သူ့ရဲ့အလုတ်ကပါလဲဆိုလို့ရှိရင်လူစားတိကိုလာခံတာ။ဖျားဖြစ်တော်လည်းပဲလူစားတိကိုလာခံယူတယ်။
ဖရားရဲ့ဖြစ်ခြင်းသူ့ရဲ့ဖြစ်ခြင်းအားလုံးကိုထားခဲ့တယ်ဒါကြောင့်လူဇာတိတာမန်လူလောကမှာလာခဲ့တယ်တန်ရှင်တော်ဝိညာဉ်တော်လည်းတူလို့အပ်တယ်ဒါကြောင့်လည်းတာမန်လူနဲ့တူလာတာကိုဖရားဖြစ်တော်လည်းပဲဒါကြောင့်သူဒီဒီမှာဓမ္မဟောင်းကဘယ်မှာဆုံးတာလဲသူအပေါ်ကိုတက်ကြွတဲ့အချိန်မှာပဲဆုံးတယ်ဒါကြောင့်လည်းသူဒီလောကမှာနေတော့ကသူ့ရဲ့တပည့်တော်တွေနဲ့ဓမ္မသက်အမှုကိုစခဲ့တော်လည်းပဲပရိငင်တရားကိုသူ့ရဲ့အသွေးနဲ့အသားနဲ့မတိခင်မှာသူ့ရဲ့တပည့်တော်တွေနဲ့စပြုခဲ့တော်လည်းပဲပရိငင်တိုင်းဒီပရိငင်ပြုတော်သူမတိမချင်းနာ activate ပေါ့နော်ဘယ်လိုမလဲအသက်မရှင်သေးဘူးဒါကြောင့်သူဒီဒါကြောင့်ဟိဘဲအခန်းကြီးကိုအငယ်16မှာဟိဘဲအခန်းကြီးကိုအငယ်16မှာအမွေခံစီခြင်းကအခွင့်ပေး၍စာချုပ်သည်အမှုမှလည်းစာချုပ်တည်လျင်စာချုပ်တော်သူသည်ဧကန်တရားမြေမှာ၏ဒီမှာသူတို့စာချုပ်လို့တယ်ပရိငင်စာချုပ်ယေရှုကလို့တာပရိငင်ချုပ်တော်သူယေရှုမတည်မချင်းအဲ့ဒီပရိငင်အဲ့ဒီစာချုပ်သည်လုံးဝအကျုံးမဝင်သေးဘူးဒါကြောင့်သူတည်ပြီးမှသူပြုတ်ထားတဲ့ပရိငင်ဟာအကျုံးဝင်ထားတာဖြစ်တဲ့အတွက်ကြောင့်ဓမ္မဟောင်းသည်သူအပေါ်ကိုတက်သွားတဲ့အချိန်မှပဲဆုံးသွားတယ်လို့ကျွန်တော်ပြောရချင်းဖြစ်တယ်။ဟုတ်ပြီရှင်းမယ်။ပြီးတော့မယ်နော်ပြီးတော့မယ်။တိပိအခန်းကြီး3အငယ်7တိပိအခန်းကြီး3အငယ်7ခရစ်တော်သည်ကိုယ်ခန္ဓာအဖြစ်အတေတတ်ခြင်းကိုခံ၍ဝိညာဉ်တော်အဖြစ်အသက်ရှင်ခြင်းတို့ရောက်တော်မူသည်ဖြစ်၍ငါတို့ကိုဘုရားသခင်အထံတော်သို့ပို့ဆောင်ခြင်းကဖြောင့်မတ်တော်မူသောဖြောင့်မတ်တော်မူသောသူသည်မဖြောင့်မတ်သောသူတို့အတွေ့ဒုစရိုက်အပင်များကြောင့်တခါတခါခံတော်မူ၏တဲ့ယေရှုနော်တခါခံတော်မူကျွန်တော်ကိုစားအသေးခံတာလောကရဲ့မှာဤဝင်လိတရားဆိုတာပါလဲဆိုတာကကျွန်တော်ပမာလူနဲ့ကျွန်တော်ရဲ့ channel မှာထားထားတယ်နော်ဒါပမာစကားတော်နဲ့နားလည်ဖို့တခါတလေခင်မယ်ကျွန်တော်လည်းအချွန်ကုံကြိုးစားပြီးမှလုပ်နေပါတယ်ဘုရားတာရွတ်တာရွတ်ပမာစကားမှာလည်းပဲပူပြီးမှကျွမ်းအောင်လုပ်စီမယ်နော်ကဲယေရှုပြုခဲ့တဲ့အရာကိုလောဘကတည်းကပြန်ပြမချင်အောင်ယောမအခန်းကြီး9အငယ်10ကနေယောမအခန်းကြီး9အငယ်10ကနေငါတို့ဒီအပြစ်စစ်စစ်ပင်ခရစ်တော်ဒီငါတို့အတွက်ကြောင့်အသေးခံတော်မူသည်ဖြစ်၍ဘုရားသခင်ဒီငါတို့ကိုအပေမြလောက်ချစ်တော်မူသည်ကိုငါတို့အားထင်ရှားစွာပြတော်မူ၏တုတ်ဖြစ်၍ခုတွင်အသွေးတော်အဖြစ်ဖြောင့်မြတော်ရုပ်ပြီးမှထိုသခင်အားဖြင့်အပြစ်ငရဲမှကယ်ချွတ်တော်မူခြင်းတို့ရောက်မည်ဟု၍တာ၍မျိုးလင့်ဆရာရှိ၏အခန်းငယ်30အကြောင်းမူကားယန်သူပြည့်လက်ဖြင့်ဘုရားသခင်၏တားတော်အသေးခံတော်မူခြင်းအပြင်ငါတို့သည်ဘုရားသခင်နှင့်မေတ္တာရဖွဲ့ခြင်းကြီးစုတော်ကိုခံရသည်မှလျှင်မေတ္တာရဖွဲ့ပြီးမှအသက်တော်အားဖြင့်ကယ်တင်ခြင်းမှုကယ်တင်တော်မူခြင်းတို့ရောက်ရမေတ္တာ၍ဖြောင့်တာ၍မျိုးလင့်စေရရှိ၏ထို့မြတ်မခငါတို့သခင်ယေရှုခရစ်အဖြစ်မေတ္တာရဖွဲ့ရာကြီးစုကိုယခုခံပြီးလျှင်ထိုသခင်အဖြစ်ဘုရားသခင်၏ဝါကြားဘုရားသခင်၌ဝါကြွားဝမ်းမြောက်ခြင်းရှိကြ၏ကျွန်တော်ပမာကျမ်းစာထဲမှာကျွန်တော်ရှာနေတဲ့စကားလုံးမတွေ့ဘူးအင်္ဂလိပ်ကျမ်းစာမှာတော့ပါတယ်ဒီမှာဘာလဲဆိုလို့ရှိရင် atonement ဆိုတာစတဲ့ပါတယ်ဒီမှာ atonement ရွေးကောက်ခြင်းရွေးယူခြင်းလို့ပြောမလားနော်ကဲချွတ်ချင်းတရားကိုကျမ်းစာမှာတော့ပမာကျမ်းစာမှာတော့မတွေ့ဘူး atonement ဆိုတာကနော် atonement လောကထဲမှာကျွန်တော်ယေရှုကဘာလုပ်ခဲ့တယ် atonement ဆိုတာကatonement ဆိုတာကဟိဘဲဘာသာလို့ယံကပူလို့ခေါ်တယ်။တနစ်မတခါလို့ရတယ်။ဒါကနိုင်ငံနဲ့ဆိုင်တဲ့အပြစ်တွေ။ဣသရေလလူမျိုးတွေတနစ်မတခါ atonement day of atonement လို့ခေါ်တယ်။ဒါယွေကုတ်ပွဲယွေကုတ်ယွေatonement ဆိုတာကယွေတာပြန်ယွေတာပစ္စည်းတစ်ခုခုနဲ့ပြန်ယွေတာလူတယောက်တည်မဲ့ဒါမှမဟုတ်လူတယောက်အဖမ်းခံတယ်ဘာငွေတထောင်နဲ့သွားယူမှလာအဲ့ဒါကို atonement လို့ခေါ်တယ်။ဣတရလလူမျိုးတွေတနှစ်မှတစ်ခါနိုင်ငံတော်ရဲ့အပြစ်ကြောင့် atonement လို့ရတယ်။ဒါလူရဲ့အပြစ်မဟုတ်ဘူးနော်။ဒါကိုယေရှုကလေဝါကတိုင်းမှာဒီနေ့ကျွန်တော်ကိုစားလို့ပြီးခဲ့တယ်။ဟုတ်ပြီပြီးတော့မယ်ပြီးတော့မယ်။နောက်ဆုံးဗျာရက်ခန်းချစ်စကူဗျာရက်အခန်းချစ်စကူအငယ်30ဗျာရက်အခန်းချစ်စကူအငယ်30။ငါသည်ထူတူကိုကိုးကွယ်ခြင်းကသူဣချင်း၌ပြည့်ဝဲ၍ပြည့်ဝဲဤသူကလည်းမပြုတ်ပါနဲ့ငါကတင်ဤလုတ်ပေါ်ဆောင်ပဲဖြစ်ဤယေရှုဤတက်တည်ခံတော်မူခြင်းကိုဆောင်းတော်တင်ဤငီအကိုတို့ကိုလုတ်ဆောင်ဘယ်လည်းဖြစ်ဤဒါကျွန်တော်ပမာကျမ်းစာထဲမှာကယေရှုရဲ့တက်တည်ခံကဘာလဲဆိုလို့ရှိရင်ပမာကျမ်းစာမှာမပြည့်ဘူးเนาะအင်္ဂလိပ်ကျမ်းစာမှာတော့ဖတ် Working James 16:11 မှာဗျာဒဲ့အခန်းကြီး19အငယ်30မှာ
예수 그리스도의 뜻이 간체가 발해 쓰러진 영적인 사마 the spirit of prophecy, the spirit of prophecy. 예수의 뜻이 간체가 발해 the spirit of prophecy. 에라가 발해네 전사고 뼈라. 나좀 예수의 뜻이 간디 the spirit of prophecy 전사디 prophecy 라메 아야구 주비마 오타레 사오피데 베도 아카마 말루에 마마네레 아야피데 에리 보마 베트로 용지모 티티구 시카비마 쇼람부 알루시바레 다하 예수의 뜻이 간체디피데 호비 게디니 딘데 아야 보마 자나도 아욕 시다이 피아 강치 비바세 지수 딘네